galera. Olha a bunda, Yaya. ใช่เดี๋ยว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 เดี๋
ဆက်တိုင်ကြားလို့လားလို့တွားကြရအောင်ဆက်မှမရှိသေးပဲနဲ့ဆက်တောင်မြောက်သေးဘူးအမဇင်ဝိုင်းကဟိုမှာရသတော့တုံးရှိသေးတယ်ဇင်ဝိုင်းကဆက်ဖွင့်မှာဇင်ဝိုင်းမှာမလာသေးပဲနဲ့ဘသူကဖွင့်ပေးမှာကောင်ကဇင်ဝိုင်းဖုန်းချက်ခေါ်လာအောင်မှာကလေးကကားချင်နေပြီဟာလာတော့မင်းအကြီးတန်းမင်းရောက်လာနော်ကားလာယူတာကားလာယူတာသိရဲ့